ရှင်ယင်ခုဒီတပတ် essential team program လေးမှာပါဝင်တော့မှာဖြစ်ပါတယ်ရှင်အစွမ်းရင်အဲ့ထက်မှာပါရပါလဲဆိုတာကြည့်ကြည့်ရအောင်เนาะဒီအိတ်ကလေးကမမရဆိုရင်ရော lady bee မြန်မာအနေလက်ဆောင်ပေးထားတဲ့အိတ်ကလေးပေါ့เนาะဆိုရင်ယင်တို့ပါလဲကြည့်ရအောင်เนาะဒီကခုမုံစားဖို့ပဲထွက်လာဆိုရင်အဲ့ထက်မှာစုံကလုံတော့မပါလာဘူးပြည့်ပြီပေါ့เนาะပထမဆုံးအနေနဲ့ကယင်ရင်ဖုန်းလေးပါပါရရှင်ရင်တော့မရှိမဖြစ်ရင်ချစ်တဲ့လူတွေနဲ့ရင်ဆက်တွယ်ဖို့အတွက်ကောဒီအလုပ်ဒီအားလုံးအတွက်ကောဒီဖုန်းလေးကမရှိဖြစ်ပါနောက်တစ်ခုကတော့ power bank ညီမပေါ်တော့ဖုန်းရန်သုံးတဲ့တွေ့ရနေရမှာဆိုလဲထပုံရိုက်နေကြအဲ့လိုအများနဲ့ဖုန်းဝင်ရအများနဲ့ရင်နဲ့ကိုယ်နဲ့ခါသုံးနေရဖြစ်တဲ့အတွက်အများနဲ့ power ကုန်တတ်ပါရဲ့အဲ့ဒါကြောင့်မရင်ဒီ power bank ရဲ့အတွင်ကျိုးလေးကအများနဲ့ပါပါရှင်အဲ့ဆိုရင်နောက်ထပ်ပါရပါလဲဆိုနောက်တစ်ခု musicရင်နာတစ်ခါလေးじゃအလုပ်လုပ်ရအရင်ပင်ပန်းနေတဲ့နေ့ကိုဒီနေ့ဆိုလည်းရင်ဒီဖိုတိုရှော့တွေရှိပင်ပန်းနေတဲ့အချိန်မှာရင်အတွက်က music ကမရှိမဖြစ်လို့အပ်ပါတယ်အဲ့ဒါကြောင့်လို့ရင်ဒီအငြင်းသချင်းနှားထောင်တယ်လို့ရင်မှဒီနှစ်ချက်ပေါ့နော်အဲ့လိုမျိုးမပါဘူးဆိုရင်ရင်နေတဲ့အပြင်မတော်တတ်ပါဘူးရှင်အဲ့တော့အငြင်းနဲ့ပါတဲ့ပစ္စည်းလေးပါရှင်နောက်တစ်ခုကအလောက်ပါနေဆိုင်နေဒီမှာကူရှင်လေးအခုဒီရဲ့ပိုင်းတဲ့ညီတို့ဒီသုံးပြည့်နေရဲ့ကူရှင်လေးရင်ပါတယ်ပြီးရင်နောက်တစ်ခုဒီရဲ့ပါးနီရောနှခမ်းနီရောတုံးရောင်ရအဲ့လိုပစ္စည်းတွေအများကြီးအဲ့လိုမျိုးအလားကိုအတွက်ဆိုရင်ရင်တို့အလားပြင်ပစ္စည်းတွေအများကြီးမယူတတ်ဘူးရှင်အဲ့ဆိုတစ်ခုတည်းနဲ့ဒါဆိုရင်မြက်ခွန်လည်းတုံးလို့ရရင်နှခမ်းလည်းတုံးရအဲ့လိုမျိုးပေါ့နော်အစုံအဲ့လေအဲ့တေးတေးလေးနဲ့လည်းစမ်းမရမျိုးရင်အဲ့လိုလေးယူတာပါရရှင်ရပြင်းနောက်တစ်ခုက hand cream ပြင်ကလက်တွေပါ dry ပြင်အထူးသဖြင့်ပေါ့နော်ဒီလိုနွေရာတွေပါမှာဆိုရင်ရင်တို့လက်တွေက၆သွေးနေတတ်တယ်အဲဒါကြောင့်မလို့ရင်လက်မှာအလိုဆွဆူအီးအီးလေးဖြစ်နေမှာရင်ကအလိုနေတယ်မဟုတ်ရင်လက်တွေပါ၆နေအသားတွေ၆နေစိတ်ဖိစီးကြတယ်အဲဒါကြောင့်မလို့ဒီ hand cream တွေကတော့အရှိမဖြစ်အများနဲ့စောင့်နှံပါရှင့်ပရိသတ်ကြီးကိုလည်းဒီနွေရာတွေရောက်ပြီဆိုတော့ဒီလိုမျိုး hand cream လေးတွေ hand wash လေးတွေကိုစောင့်နှံဖို့ရင်းနေအချမ်းပြင်းချင်ပါရှင့်နောက်တစ်ခုပါပါလေးဆိုတော့ရလေးပါရှင့်ဒါကတော့ eye drop လေးပေါ့နော်ရင်းတို့ခုဒီဒါဆိုရင်မျက်လုံး၆တဲ့ဟာဒီအတွက်လဲရင်းတို့ကဝယ်ပေးရရင်းဆိုရင်ခုဒီရဲ့ပိုင်တွေမျက်လုံးအရင်၆ပြည့်အဲ့လိုပင်ပန်းတဲ့ခါမှာပေါ့နော်မျက်လုံးတွေ၆မျက်လုံးကအဲ့လိုအသက်မပါတော့ဘူးဆိုတော့အလုပ်လုပ်ရဆိုလဲအဲ့လိုမျက်လုံးကပင်ပန်းနေတဲ့မျက်လုံးတွေပါဖြစ်တတ်တယ်အဲ့ဒါကြောင့်မျက်လုံးတွက်လဲအာဟာရတိုက်တယ်လို့ပုံစံမျိုးပေါ့နော်ဒါဆိုရင်မျက်စင်းလေးလိုအပ်ပါရှင့်နောက်တစ်ခုကယင်းစနေကလေးတခုပါရှင်အဲဆိုရင်းစပင်ရှိတာရောပေါ့နော်တခါတလေကျန်ပူရယ်ဆိုရင်စပင်တွေကိုကြားရနေအောင်ရင်းမကြောက်အစာစားရနေဆိုရင်ရင်းကစပင်ကိုစနေတခုနဲ့လို့စုပြီးထုံးတာတော့ပါတော့ရှိလို့ရင်းမှာစပင်စနေကလေးပါပါရှင်ပြီးရင်နောက်တစ်ခုရပီကေရင်းနေတဲ့အလိုပေါ့နော်တခုခုအလိုပါဇက်ထဲမှာတခုခုငုံနေရတာတော့အလိုမျိုးပေါ့နော်ချိုချင်လေးစားရတာတော့ပါတော့တော့ကြရဲ့အတွက်တခါတလေကျရင်ဒါကတော့ပီကေပဲပေါ့နော်အဲထဲမှာရင်ချိုချင်လေးကြိုက်တဲ့ချိုချင်လေးချောကလက်လေးတော့ရင်းထည့်ထားတတ်ပါထည့်ပြီးအလိုလေးထည့်ထားတတ်ပါရှင်ဒီနေရာလေးမှာတော့ရင်းပစံထည့်နေကြပါပေါ့နော်ဘန်ကတ်တို့ပါအောင်ပစံတို့ပါအောင်ထည့်နေကြပါရှင်ဒီဒါဆိုရင်ပြိတက်ကြီးကယင်ခုတာပုံမှန်နေနဲ့ဆိုရင်ပေါ့နော်ယင်အလိုကင်မရာတွေပါတွေပါဖယ်သွားသွားတည်တတ်တယ်ခုကတော့ဒိုင်မုံစားတာပဲပေါ့နော်အလုပ်လဲဒီနေ့လဲအလုပ်လုပ်ရအောင်မလို့ကိုပိုင်တက်ပုံရိုက်ဖို့အချိန်မရှိတော့ကင်မရာလေးပါလေယင်ဖူဂျီကင်မရာတွေပါယင်ထားခဲ့ရှင့်ဒါကတော့ယင်အိတ်ထဲမှာပုံမှန်နေနဲ့အမုံတစားမယ်ဆိုရင်ပါနေကြပစ္စည်းလေးပါရှင့်